ရခိုင်ကတိုက်ပွဲဟာမြေပုံမြုပ်နဲ့အထူးကုဆတ်တီပြန်လာပြီးမနေ့ကနိုဝင်ဘာလ24ရက်နေ့ကမြေပုံမြုပ်တွေကတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်100ယောက်ကိုတုတ်သိရှင်လည်နိုင်ခဲ့တယ်လို့ညီနာမဟာမိတ်တုံးခွဲကထုတ်ပြန်လိုက်ပါတယ်။30ရက်ကစစ်ရှင်ရေလှရှားရဒေတာတွေမှာစစ်ရှင်ဆက်လက်မြတလေးရှိနေပြီးနိုဝင်ဘာလ24ရက်နေ့လေ3ရက်အချိန်လောက်ကမြေပုံမြုပ်တွေအတွင်မှာစစ်ကောင်စီနဲ့ရခိုင်တတတော်တို့ထိတွေ့တိုက်ခတ်မှုဖြစ်ပွားခဲ့တယ်လို့ဆိုပါတယ်။ အဲ့ဒီတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်ဆရာတို့လေတုံ့ပြန်ရှင်းလင်းနိုင်ကြတယ်လို့ဖော်ပြထားပါတယ်။ရခိုင်မှာပြီးခဲ့တဲ့နိုဝင်ဘာလ23ရက်နေ့ကနေစပြီးတော့ရခိုင်တပ်တော်အေနဲ့မြန်မာစစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပေါ်နေတာဖြစ်ပြီးရခိုင်တပ်တော်အေကစစ်ကောင်စီတပ်စခန်း၄ခုသိမ်းပိုက်ခဲ့တယ်လို့စစ်ကောင်စီကလည်းစခန်းတွေကိုဆုတ်ခွာထွက်ပြေးနေကြတာလည်းရှိနေပါဗျ။